हां 986ခုနှင့်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်130မောင်ဘိုးခန့်နှင့်ဖြီတော်စုဆိုရှယ်လစ်တမရမြန်မာနိုင်ငံတော်အီစီရင်ထုံးအော်ဒီယိုဘွတ်ကိုအထပ်တန်းရှီနေဥအောင်ခိုင်ဦးအထပ်တန်းရှီနေဒေါ်ပြပြပြဖြိုးနှင့်တရားလွှတ်တော်ရှီနေဦးထိန်လင်းဦးတို့မိသားစုကစီးစင်စောင်းရွက်ပြီးဒေါ်ယူပါဆောင်မင်းမှဖတ်ကြားခြင်းဖြစ်ပါသည် ပြမုစာရယာပြင်ဆင်မှုဥက္ကဋ္ဌအဖြစ်တူရူအောင်းဖေအဖေါ်ဝင်များအဖြစ်ဦးစိုးလိုင်နှင့်ဦးအေးမောင်တို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့အစည်းတွင်မောင်ဘိုးခန့်နှင့်ပြည်တော်စုဆိုရှယ်လစ်တမရမြန်မာနိုင်ငံတော်1994ခုနှစ်မူရေထုံထိုင်းဖြစ်ဖြစ်စေတတ်သောစေဝါမယာဥပဒေဤနေဥပဒေများရှားဖွေခြင်းဥပဒေနှင့်နေဥပဒေတို့ပြဋ္ဌာန်းခြင်းမှလိုင်းနာခြင်းတုံးရန်ဖြစ်ပြီးရင်းကိုလိုင်းနာခြင်းတုံးမှသာ ဥ बरे ဤရွေကျက်အောင်မြင်နိုင်ပြီဖြစ်ချင်းသုံးဖြတ်ချက်ပြဋ္ဌာန်းချက်များအရာညင်အချိန်၌အများပြည်သူတို့ဝင်ထွက်သွားလာခြင်းမပြုနိုင်သောလုံသားပြည်သူတို့၏နေအိမ်အတွင်တို့ဝင်ရောက်ရှာဖွေနိုင်သူများမှဒူရဲအုပ်အစင်ထက်မနေသောပြည်သူရဲတဖွဲ့ဝင်ဒူမဟောအကောက်ခွန်ဝင်ထမ်းအစင်တက်မနေသောအကောက်ခွန်ဝင်ထမ်းတို့သာဖြစ်ပြီးလျင် သူတို့샤ဖွေသည့်အခါ၌လဲ샤ဖွေရန်အမိတ်များပါရှိရပေမည်အကယ်၍샤ဖွေရန်အမိတ်ရယူနေရသဖြင့်샤ဖွေမည်ပစ္စည်းဖြောက်ဖြက်ပြမည်တူှွက်လိုက်မည်ကျူးလွန်သူထွက်ပြေးသွားလိမ့်မည်ဟုယုံကြည်ရန်အကြောင်းရှိမှသာ샤ဖွေရန်အမိတ်မပါဘဲဝင်ရောက်샤ဖွေနိုင်ပေမည်မိမိ၏ယုံကြည်ချက်ကိုလဲသာဖြင့်ရေးသားမှတ်တမ်းတင်ထားရန်လိုအပ်ပေသည်ဥပရေနှင့် နေဥပဒေတို့ကိုပြတ်ထန်ထားခြင်းမှလိုင်းနာကျင့်သုံးရအွတ်ဖြစ်သည်လိုင်းနာကျင့်သုံးခြင်းအပြင်လည်းအမှုမှပုံမို့ကြစ်လက်ခိုင်မာပြီးဥပဒေဤအရင်ခံရည်ရဲချက်အောင်မြင်နိုင်ပေမည်။လျှောက်ထားသူအွတ်ဥထွန်ရွှေဗဟုတရားယုံရှိနေလျှောက်ထားခံရသူအွတ်ဥသိန်းလွန်းဥပဒေဝင်နေအစင်တရန်ကုန်တိုင်းလမ်းမတော်မြို့နယ်တရားရုံးပြည်မှုဆိုင်ရာအမှုကြီးအမှတ် 2067မြင်းဆောင်25တွင်ရှောက်သားသူမောင်ဘိုးခတ်အပေါ်1984ခုနှစ်မူရထုံထိုင်းဘေးဖြစ်စေတတ်သောဆေးဝါးများဥပဒေပုံမှ6ခါခွေအရာစွဲချက်တင်ကြောင်းအမိတ်ချမှတ်ခဲ့သည်ရင်းအမိတ်ကိုရှောက်သားသူမောင်ဘိုးခတ်ကမကြေနပ်သည့်ဖြင့်ရန်ကုန်တိုင်းဒေသကြီးတို့ပြင်ဆင်ပေးရန်ရှောက်ထားခဲ့တော်လဲရန်ကုန်တိုင်းဒေသကြီးကပြင်ဆင်မှုကိုပားလဲ့လိုက်သည့်အတွက်ရှောက်သားသူမောင်ဘိုးခတ်ကဤပြင်ဆင်မှုရှောက်ထားခြင်းဖြစ်သည် ဝထမတ်တရင်ပေးတိုင်ချက်ပါဖော်ပြချက်အရာ1995ခုနှစ်အော်တိုဘာလ6ရက်နေ့ည8:00ခွဲအချိန်ခန့်တွင်ရဲတက်ချက်ကြီးဥမြင့်အောင်ခေါင်းဆောင်သောရဲတပ်ဖွဲ့ဝင်များနှင့်တပ်တေလူကြီးများသည်တရင်အရာစေချောင်းဝင်းအတွင်းရှိလျှောက်ထားသူမောင်ဘိုးခက်၏နေအိမ်ပေါ်သို့တက်ရောက်ရှာဖွေရာလျှောက်ထားသူမောင်ဘိုးခက်မောင်ကျော်မြင့်ချစ်ကိုကိုအောင်သူရဆိုသူတို့ဝိုင်းဖွဲ့စေချောက်ရှူနေကြသည်ကို၎င်း piece များတိမ့်ဆဲရန်ပြုသည့်အခါစေးကြောက်ရှူသောကရိယာများကိုအိမ်အောက်သို့ပြစ်ချလိုက်သည်ကို၎င်းတွေ့ရှိသည်ဖြင့်ရှားထားသူမောင်ဘိုးခန့်နှင့်အပေါင်းပါတို့အားဖန်းစီအေးအီယူခဲခြင်းဖြစ်ကြောင်းတွေ့ရှိရသည်။ရှားဖွေပုံစံတက်တေခန့်ကာကြီးတွင်လည်းတက်တေခန့်ပြစ်စည်းဖြစ်သောစေးကြောက်ကိုမောင်ဘိုးခန့်၏အိမ်ခန်းအတွင်း၌မောင်ဘိုးခန့်ချစ်ကိုကိုမောင်ကျော်မြင့် အောင်သူရတို့နှင့်အတူရှုနေတီကိုတွေ့ရှိသိမ်းဆဲခဲ့ကြောင်းဖော်ပြထားသည်ကိုတွေ့ရှိရသည်တို့ရာတွင်မြို့နယ်တရားရုံးကအမှုကိုစစ်ဆေးလိုက်သည့်အခါရှောက်ထားသူမောင်ဘိုးခတ်သည်မောင်ကျော်မင်းချစ်ကိုကိုအောင်သူရတို့နှင့်အတူဝိုင်းဖွဲ့စေချောက်ရှုနေကြသည့်ဆိုသည့်တိုင်တန်းချက်ရှာဖွေသည့်အဖွဲ့ကပြည်စည်းများတင်ဆဲရန်ပြုသည့်အခါရှောက်ထားသူမောင်ဘိုးခတ်တို့က စေးကြောစုသည့်ကရိယာများကိုအင်အောက်သို့ပြစ်ချလိုက်သည့်ဆိုသည့်တိုင်တန်းချက်တို့နှင့်ပတ်သက်၍တရရလူပြတ်သည်တဦးတစ်ယောက်မှထွက်ဆိုခြင်းမရှိကြောင်းတွေ့ရှိရသည်တရရလူပြတ်သည်ရဲတက်ချက်ဥမြင်အောင်လူပြတ်တေရှာဖွေသက်သည်ဥကြောင်မြင်လူပြတ်နှင့်ဥတင်ဥလူပြတ်သုံးဥအောင်မြင်လူပြတ်ငါတို့ဤ ထွက်ဆိုခြင်းများအရာတတေခံပစ္စည်းစေချောက်ငားမူသားမှလျှောက်ထားသူမောင်ဘိုးခက်ဤနေအိမ်ဥပစာအတွင်းကားတော်၎င်းမောင်ဘိုးခက်နှင့်အပေါင်းပါများကိုခန္ဓာပေါ်ကားတော်၎င်းတွေးရှိကြောင်းလုံဝမပေါ်ပေါက်ပဲလျှောက်ထားသူမောင်ဘိုးခက်ဤနေအိမ်ဖေးရှိလမ်းကြားထဲမှကောက်ယူရရှိခဲ့ကြောင်းသာပေါ်ပေါက်နေသည်ကိုတွေ့ရှိရပေသည်1994ခုနှစ်မူရထုံထိုင်းဖြစ်စေတတ်သောစေဝါများဥပဒေပုံမှ သောခါခွေမှာမူရထုံထိုင်းပေဖြစ်စေတတ်သောဆေးဝါးကိုဖြစ်စေဆေးဝါးတုံးဆွဲရတွင်အသုံးပြုသည့်ပြစ္စည်းကိုဖြစ်စေလက်ဝဲထရှိမှသာပြမှုကျွလွန်သည်ဟုဆိုနိုင်ပေသည်ရှင်ဥပရေပုံမှနှစ်ခါရှိ၌လက်ဝဲထခြင်းဆိုသည့်သကရေနှစ်ပတ်သက်၍အောက်ပါအတိုင်းအသေးပေဖွင့်ဆိုထားသည်လက်ဝဲထခြင်းဆိုသည့်တွင်မူရထုံထိုင်းပေဖြစ်စေတတ်သောဆေးဝါးတစ်ခုခုကိုတူတူဦး โกคณาปอร์၌ทาชิชินตามะกะญินอิณีเอ็งอุปัสสาญินสะติโร၌တွေ့ရှိခြင်းတို့လည်းပါဝင်သည်ญินအတိတ်ပဲဖွင့်ဆိုကြအရာလျှောက်ထားသူမောင်ဘိုးခက်ဣအိမ်မေးရှိလမ်းချတဲ့မှစေချောက်အထုတ်ငယ်ကောက်ယူရရှိခြင်းကိုလျှောက်ထားသူမောင်ဘိုးခက်ဣလက်ဝယ်ทาชิชินဖြစ်သည်ဟုကောက်ယူနိုင်ခြင်းမရှိဟုဆိုရပေမည်တတ်သိခန်းစေချောက်အထုတ်ငယ်မှလမ်းချရတဲ့တို့မောင်ဘိုးခက်ဣအိမ်ပေါ်မှ ကြလာသည်ဟုဆိုရမှာလဲရှားဖွေရာတွင်ခေါဆောင်ခဲ့သူရဲတက်ကြက်ဥမြင့်အောင်ကိုတိုင်ထွက်ဆိုခဲ့အရာရှောက်ထားသူမောင်ဘိုးခက်အိမ်ပေါ်တို့တက်ရောက်ရှားဖွေစဉ်ကမောင်ဘိုးခက်ပါတုံးဟုနေထိုင်နေကြသည်ကိုတွေ့ရှိရကြောင်းထိုစဉ်ကမောင်ဘိုးခက်တို့အနေဖြင့်လှောက်ရှားမှုမရှိကြောင်းထွက်ဆိုထားတော့ကြောင့်တသက်ခန့်စေးကြောက်ထုတ်ကိုမောင်ဘိုးခက်တို့ကအိမ်ပေါ်မှလွတ်ပြချနိုင်သည်ဟုကောက်ချက်ချရန်မဖြစ်နိုင်ပေ အလျင်းတင်၍ဖော်ပြလိုသည်မှာရှောက်ထန်းသူမောင်ဘိုးခန့်နေအိမ်တို့တွားရောက်ရှာဖွေခြင်းနှင့်ပတ်သက်၍ကြိရှိလေးလာရတွင်လဲ1984ခုနှစ်မူရထုံထိုင်းမဖြစ်စေတတ်သောစေဝါမြဥပဒေဤနေဥပဒေပါပြဋ္ဌာန်းချက်များနှင့်ညီညွတ်ခြင်းမရှိကြောင်းတွေ့ရှိရသည်ရှာဖွေခြင်းနှင့်ပတ်သက်၍နေဥပဒေအခန်း7တွင်မြေသည့်ပုံကမြည်တို့ရှာဖွေနိုင်သည်ကိုအသေးစိတ်ပြဋ္ဌာန်းထားပါသည် နေဥပရေပ like you know, ုံမ45တွင်တာဝင်းယူဆောင်ရရမြင့်အဖွဲအစီများမှမြီတိအဖွဲအစီများဖြစ်သောပြပြထန်းထားပီသည်ပုံမ46တွင်အမားပြီသူတို့ဤဆောင်ရပိုင်ခွင့်ကိုပြထန်းထားပီသည်ရင်းပြထန်းချက်အရာအမားပြီသူတို့ဝင်းထွက်သွာလာနိုင်သည့်နေရာတွင်မိမိဤရှေမှောက်၌ကျွလွန်နေသည်ကိုတွေ့ရှိလျင်အမားပြီသူတို့သည်ဖန်းစီရန်အမိတ်မပါဘဲကျွလွန်သူအားဖန်းစီနိုင်သည် ပုမ္မာ၄၈တွင်အများပြည်သူတို့ဝင်ရောက်သွားလာနိုင်သောအသောအဦး၊နေရ၊ရင်းများ၊ရှာဖွေခြင်း၊တိမ့်ဆဲခြင်း၊ဖန်းစီခြင်းတို့နှင့်ပတ်သက်၍ပြဋ္ဌာန်းထားပြီ။ရှင်းပြထမ်းချက်အရာမြီတိ၊ပြည်သူရဲ့က်ဖွဲ့ဝင်တို့မဟုတ်အောက်ခွန်ဝန်ထမ်းမဆိုနေညမ၍ထိုကဲ့သို့သောနေရာများတွင်ရှာဖွေရန်အမိတ်မပါဘဲရှာဖွေနိုင်ပြီ။ပုမ္မာ၄၉ပုမ္မာခွဲကာကြီးတွင်အများပြည်သူတို့ ဝင်ထွက်သွားလာခြင်းမပြုနိုင်သောအိမ်ကြီးဟာနေရောင်ခြည်များနှင့်ဆက်လင်း၍နေထွက်ချိန်နှင့်နေဝင်ချိန်အကြားဖြစ်လျင်ဒူရဲအုပ်အစင်ထက်မနေတော့ပြီသူရဲတဖွဲဝင်ဒူမဟောအောက်ခွန်ဝင်နှန်းအစင်တက်မနေတော့ဝင်နှန်းကရှားပြွေရန်အမိတ်မပါပဲဝင်ရောက်ရှားပြွေနိုင်ကြ။ သောသောတစုံတယောက်ကသတင်းပေး၍ရှားဖွေရခြင်းဖြစ်လျင်ရှင်သတင်းပေးချက်ကိုစာဖြင့်ရေးသားပြီးမှန်ကန်သည်ဟုယုံကြည်ရန်အကြောင်းရှိသည်ဟုယူဆမှသာထိုတို့ရှားဖွေနိုင်ကြောင်းပြဋ္ဌာန်းပါသည်။ပုံမှောက်ခွဲခါခွေတွင်အထပ်ပါနေရာမျိုး၌နေဝင်ချိန်နှင့်နေထွက်ချိန်အကြားရှားဖွေရန်ဖြစ်လျင်သူရဲအုပ်အစင်ထက်မနေသောဝန်ထမ်းသည်ရှားဖွေရန်အမိတ်ရရှိမှသာရှားဖွေနိုင်ကြောင်းအကြေ၍ ရှာဖွေရန်အမိတ်ယူနေစဉ်တပ်တေခံပစ္စည်းများကိုဖြောက်မီ၊တိုးဟွက်မီ၊ဒူမဟုတ်၊ကျူးလွန်သူလွတ်သွားမီဟုယုံကြည်ရန်အကြောင်းရှိနေမှုထိုဝင်နှန်းသည့်မိမိယုံကြည်ချက်ကိုစာဖြင့်ရေးမှတ်၍ရှာဖွေရန်အမိတ်မပါဘဲဝင်ရောက်ရှာဖွေနိုင်ကြောင်းပြသထားပါသည်။ဤပြသချက်များအရညှဉ်းအကျဉ်း၌အများပြည်သူတို့ဝန်ထွက်သွားလာခြင်းမပြုနိုင်သောလုံသားပြည်သူတအူးဤ ဒီအိမ်အတွင်သို့ဝင်ရောက်ရှာဖွေနိုင်သူများမှသူရဲ့အုပ်အစင်ထက်မနေသောပြည်သူရက်ဖွဲဝင်တိုးမဟုတ်အကောက်ခွန်ဝင်န်းအစင်တစ်ထက်မနေသောအကောက်ခွန်ဝင်န်းတို့သာဖြစ်ပြီးလျင်ထို့တို့ရှာဖွေသည့်အခါ၌လဲရှာဖွေရန်အမိတ်များပါရှိရပေမည်အကယ်၍ရှာဖွေရန်အမိတ်ရာယူနေရသဖြင့်ရှာဖွေမည်ပစ္စည်းဖျောက်ဖျက်ပြည့်မည်တို့ဝှက်လိုက်မည်ကျူးလွန်သူထွက်ပြေးသွားလိမ့်မည်ဟုယုံကြည်ရန်အကြောင်းရှိမှသာ 샤포옌အမိတ်မပါပဲဝင်ရောက်샤ဖွေနိုင်ပေသည်မိမိ၏ယုံကြည်ချက်ကိုလည်းဆာဖြင့်ရေးသားမှတ်တမ်းတင်ထားရန်လိုအပ်ပေသည်ယခုအမှုတွင်샤ဖွေခြင်းမှ냐အချိန်샤ဖွေခြင်းဖြစ်သည်ဤအိမ်အတွင်ဝင်ရောက်샤ဖွေကြတော့လေ샤ဖွေရန်အမိတ်တစ်စုံတစ်ရာမပါရှိဘဲရဲတက်ကြဥမြင်အောင်ကဥဆောင်샤ဖွေခြင်းဖြစ်ကြောင်းတွေ့ရှိရပေသည် ရှေးစခံမှုဥတ္တံမောင်ကရှာဖွေရာတွင်ရင်းပါတရောင်ထွက်ဆိုထားတော်လဲရဲတက်ကြက်ဥမြင့်အောင်နှင့်ရှာဖွေတတ်သိများကထောက်ခံခြင်းမရှိကြပေထို့ပြင်ရှာဖွေအမိတ်မပါရှိသည့်အကြောင်းကိစ္စကိုရေးသားဖော်ပြထားသည့်ယုံကြည်ချက်မှန်တမ်းလဲပါရှိခြင်းမရှိပေဥပဒေနှင့်ဤဥပဒေတို့ကိုပြဋ္ဌာန်းထားခြင်းမှလိုင်းနာကျင့်သုံးရန်အတွက်ဖြစ်သည်လိုင်းနာကျင့်သုံးခြင်းအပြင်လဲ အမှုမှပုံမို့ချစ်လက်ခိုင်ပါပြီဥပရေဤအရင်ခံရွေချက်အောင်မြင်နိုင်ပေမည်ယခုအမှုသည်ဥပရေနှင့်ဤဥပရေပါပြားရန်ချက်များနှင့်ညီညွတ်သည်ဟုယူဆနိုင်ရန်အကြောင်းအချက်များရှိသည်ဟုဆိုလျင်လေအထက်တန်ရာတွင်တုံးသက်ခဲ့သည့်အတိုင်းအချင်းဖြစ်တတ်တေခန်း6၆ငားမူသားမှရှောက်ထားသူမောင်ဘိုးခက်ဤလက်ဝဲမှတွေးရှိကြောင်းအထောက်အထားရှိသည်မှထင်ရှားနေသောကြောင့်မြို့နယ်တရားရုံးနှင့် တိုင်းတရားရုံတို့၏အမိန့်များကိုအတီပြုတ်ရန်မတင်ဟုယူဆသည်။ဒို့ဖြစ်၍မြို့နယ်တရားရုံဤ1986ခုနှစ်ဩဂုတ်လ18ရက်နေဇွဲပါအမိန့်နှင့်တိုင်းတရားရုံဤ1989ခုနှစ်ဩဂုတ်လ32ရက်နေဇွဲပါအမိန့်တို့ကိုပယ်ဖျက်၍ရှောက်ထားသူမောင်ဘိုးခန့်အားအမှုမှလွှတ်လိုက်ကြောင်းအမိန့်ချမှတ်သည်။